အခုနောက်ပိုင်းကတော့မိတော့ဒီရုပ်ရှင်ကားကြီးတကားတော့ရိုက်ဖို့တော့ရှိသေးတယ်အဲ့ဒါတော့နောက်လာဒီတော့ဖြစ်ဖို့တော့များရဲ့ပေါ့နော်ကွန်ဖန်ဖြစ်တော့ရင်တော့ဒါပြိသက်ကိုတော့သိပေးမှာပါအဲ့မှာတော့နည်းနည်းလေးမိတော့ပါတဲ့ကာရိုက်တာကိုယ့်ရဲ့နကိုကာရိုက်တာနဲ့နည်းနည်းလေးကွဲတယ်ကြီးစားများတယ်လို့ပြောတော့အဲ့လိုပုံစံတော့ကိုယ့်အတွက်နည်းနည်းအခက်ခဲလေးတော့ရှိတယ်ပေါ့အဲ့လိုလေးတော့ရှိတယ်ဟုတ်ဒါမဲ့တော့ကိုယ့်အနေနဲ့ဒါ challenge တစ်ခုလည်းဖြစ်တဲ့အတွက်တော့အကောင်းဆုံးတော့ကြိုးစားကြည့်ဖို့စဉ်းစားထားပါတယ်ဟုတ်တယောက်ဆိုတယောက်ဆိုရတဲ့နှစ်ချို့ယူဆာဘာဟိုအခုလေးလည်းမိတော့နေနေကတိတ်ပြီးတော့အိုမတွဲဖြစ်ဘူးကွာနေကိုစင်ကန်နေနဲ့ပဲနေဖြစ်နေတာများတယ်ကိုရဲ့အခုပုံစံကိုသဘောကျနေတာလေးပေါ့နော်အဲ့ဒါကြောင့်မလို့ပါပြီးတော့လည်းကိုနေနဲ့ကြောင်ဟို ECC နေတဲ့သူပေါ့ဒါမဲ့ဇက်ကောင် character ကြောင်နည်းနည်းလေးတွတ်တွတ်လဲ့လေးဖြစ်တယ်မြို့မာနာကြီးရဲ့မောက်မာရဲ့ပုံစံလေးဆိုတော့နည်းနည်းအခက်ခဲရှိတာပေါ့ဟုတ်ဒါတော့ဟိုပြိသက်တီရဲ့ဝေဖန်မှုပေါ့ဒီဇက်လန်းဇက်ကောင်ကိုရိုက်ပြီးသွားပြီဆိုရင်တော့ဒါပြိသက်တီရဲ့ဝေဖန်မှုကိုအနားထောင်ရမှာပေါ့မေတော်နေနေရတော့အကောင်းဆုံးကြိုးစားရမှာပေါ့အဲ့ဒါမေတော်နေနေပြောလို့မရသေးဘူးရှင်ဟုတ်တကယ်လို့ဒါလုံးဝ confirm ဖြစ်သွားပြီဆိုရင်တော့ဒါပြိတ္တကိုအသိပေးမှာပါဟုတ်အခုဒီ2020မှာတော့တိတ်ပြောထွထွထွတော့တိတ်ပြောမင်းများစားမရှိပါဘူးမေတော်နေနေတော့ဒီအခုဂျိုင်းမဲ့ရုပ်ရှင်ကားကြီးတခုတော့ရှိတယ်အဲ့ဒါမေတော်နေနေနည်းနည်းလေးတော့အခက်ခဲရှိတယ်ပေါ့နော်ဒါမဲ့ဒါအကောင်းဆုံးတော့ကြိုးစားသွားမှာပါတကယ်လို့ဒီရုပ်ရှင်ကားကြီးစပြီးတော့ရိုက်ပြီဆိုရင်လည်းပြိတ္တကိုတော့အသိပေးမှာပါဟုတ်